ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များကဘာမြေကြီးပေါ်သို့ဖျားသခင်ကြွလာခဲ့ချိန်တွင်သူသည်လောကနှင့်မသက်ဆိုင်ခဲ့တဲ့ကဲ့သို့လောကကိုပျော်မွေ့ရန်လူစားတီခံယူခဲ့ခြင်းမဟုတ်ပေ။အမှုပြုခြင်းကသူ၏စိတ်တဘောဓာတ်ကိုထုတ်ဖော်ပြပြီးအတိဘယ်အရှိဆုံးဖြစ်မိနေရမှာသူမွေးဖွားခဲ့သောနေရာဖြစ်သည်။ရင်းမှာတန်ရှင်းသောတိုင်းပြည်ဖြစ်စေ၊ညင်ညူးသောတိုင်းပြည်တစ်ပြည်ဖြစ်စေ၊မြည်သည့်နေရာတွင်သူအမှုပြုပါစေ။သူသည်တန်ရှင်း၏။အရာအလုံးသည်စာတန်၏ဖြည့်ဆည်းခြင်းခံရပြီးဖြစ်တော်လေ။လောကထဲရှိအရာရာတိုင်းကိုသူဖန်ဆင်းထားခြင်းဖြစ်၏။သို့တော်လည်းအရာအလုံးသည်သူနှင့်သက်ဆိုင်စေဖြစ်၏။၎င်းတို့အလုံးသည်သူ၏လက်ထဲတွင်ရှိကြသည်။သူသည်သူ၏တန်ရှင်ခြင်းကိုထုတ်ဖော်ပြဖို့အလို့ငါညင်ညူးသောတိုင်းပြည်တစ်ပြည်သို့ကြွလာပြီးထိုနေရာတွင်အမှုပြုလေသည်။သူသည်ဤအရာကိုသူ၏အမှုအတွက်သာပြုခြင်းဖြစ်သည်။ဆိုလိုသည်မှာဤညင်ညူးသောတိုင်းပြည်မှလူတို့ကိုကယ်တင်ရန်အလို့ငါသူသည်ထိုသို့သောအမှုကိုပြုဖို့ကြီးစွာသောအရှက်ရခြင်းကိုခံရက်လေသည်ဤသည်မှာလူသားမျိုးနွယ်အလုံးအတွက်တတ်သိခံဖို့ရန်လှူဆောင်ခြင်းဖြစ်သည်ထိုသို့သောအမှုကလူတို့ကိုပြသသည်မှာဖျားသခင်ဤဖြောင့်မတ်ခြင်းဖြစ်ပြီးယင်းသည်ဖျားသခင်ဤကြီးစိုးမှုကိုပို၍ကောင်းစွာပြသနိုင်သည်အခြားသူများကအထင်မြင်သေးသည့်အောက်တန်းကြသောလူစုတစုကိုကယ်တင်ခြင်းတွင်သူ၏ကြီးမြတ်ခြင်းနှင့်ဖြောင့်မတ်တည်ကြည်ခြင်းတို့ထင်ရှားပေသည်။ညင်ညူးသောအတိုင်းပြည်တစ်ခုတွင်မွေးဖွားခြင်းကသူသည်အရေးမပါသည်ကိုသက်သေပြခြင်းလုံးဝမဟုတ်ပေ။ယင်းကသူ၏ကြီးမြတ်ခြင်းနှင့်လူသားမျိုးနွယ်အတွက်သူ၏စစ်မှန်သောချစ်ခြင်းမေတ္တာကိုဖန်ဆင်းထားသောအရာအလုံးအားမြင်ကွင်ပေးခြင်းသက်သက်ဖြစ်သည်။ထို့သောသူလှူဆောင်လေလေလူသားအတွက်သူ၏ဖြူစင်သောချစ်ချင်းမြတ်တာသူ၏အပြည့်အနာစာမရှိသောချစ်ချင်းမြတ်တာကိုထုတ်ဖော်ပြလေလေဖြစ်သည်ဖျားသခင်သည်တန်ရှင်းမိဖြောင့်မတ်၏သူသည်ညင်ညူးသောတိုင်းပြည်တစ်ပြည်တွင်မွေးဖွားခဲ့ပြီးညင်ညူးမှုနှင့်ပြည့်နှက်နေသောလူတို့နှင့်အတူအသက်ရှင်တော်လေကျေးဇူးတော်ခေတ်တွင်အပြစ်သားများနှင့်အတူယေရှုအသက်ရှင်ခဲ့သည့်အတိုင်းသူ၏အမှုအလုံးသည်လူသားမျိုးနွယ်အလုံး၏ရှင်သန်ရေးအတွက်လောက်ဆောင်ခြင်းမဟုတ်လောလူသားမျိုးနွယ်အနေဖြင့်ကြီးမားသောကယ်တင်ခြင်းကိုရရှိနိုင်ဖို့အလို့ငါသာဖြစ်သည်မဟုတ်သလားလွန်ခဲ့သောနှစ်ပေါင်း2000ကသူသည်အပြစ်သားများနှင့်အတူနှစ်အနည်းငယ်အသက်ရှင်ခဲ့သည်ယင်းမှာရွေးနှုတ်ခြင်းအတွက်ဖြစ်ခဲ့သည်ယနေ့တွင်သူသည်ညင်ညူးကအရေးမပါသောလူတစုနှင့်အတူနေထိုင်ရရှိသည်ဤသည်မှာကယ်တင်ခြင်းအတွက်ဖြစ်သည်သူ၏အမှုအလုံးသည်သင်တို့လူသားများအတွက်မဟုတ်လောလူသားမျိုးနွယ်ကိုကယ်တင်ရန်မဟုတ်ခဲ့ပါကသူသည်နွားစကွက်ထဲတွင်မွေးဖွားခဲ့ပြီးနောက်အဘယ်ကြောင့်အပြစ်သားများနှင့်အတူနှစ်ပေါင်းများစွာအသက်ရှင်ပြီးဒုက္ခဆင်းရဲခံခဲ့မည်နည်းပြီးလျှင်လူသားမျိုးနွယ်ကိုကယ်တင်ရန်မဟုတ်ခဲ့ပါကသူသည်အဘယ်ကြောင့်ဒုတိယအကြိမ်လူစားတီပြန်လည်ခံယူကနတ်ဆိုးများစုဝေးရာဤတိုင်းပြည်တွင်မွေးဖွားပြီးစာတန်ဤနှဆိုင်စွာဖြစ်စည်းခြင်းခံခဲ့ရသောဤလူတို့နှင့်အတူအသက်ရှင်လိမ့်မည်နီဖျားသခင်သည်သစ္စာရှိသည်မဟုတ်လောသူအမှုဤမိသည့်အပိုင်းသည်လူသားမျိုးနွယ်အတွက်မဟုတ်ခဲ့သနီမိသည့်အပိုင်းသည်သင်တို့ဤကံကြမ္မာအတွက်မဟုတ်ခဲ့သနီဖျားသခင်သည်တန်ရှင်းတော်မူဤဤသည်မှာပြောင်းလဲ၍မရနိုင်ပေသူသည်ညင်ညူးသောတိုင်းပြည်တစ်ပြည်သို့ကြွလာခဲ့တော်လေအညီအကျေးများဖြင့်ညဉ့်ဉန်းမတော်ခဲ့ပြီ။ဤအရာအလုံးမှာလူသားမျိုးနွယ်အတွက်ဖျားသခင်ဤချစ်ချင်းမြတ်တာသည်အလွန်အလွန်ကိုကြိုးမငဲ့တကယ်တို့သူခံရသည့်ဒုက္ခဆင်းရဲနှင့်အရှက်ရခြင်းတို့သည်အလွန်အလွန်ကြီးမားသည်ကိုသာဆိုလိုနိုင်ပေသည်။သင်တို့အလုံးနှင့်သင်တို့ဤကံကြမ္မာအတွက်သူခံစားသည့်အရှက်ရခြင်းညီမျှကြီးမားသည်ကိုသင်တို့မသိကြသလား။ကြီးမြတ်သောလူများသို့မဟုတ်ကျေဝါချမ်းသာပြီးဩစာကြီးသောမိသားစုများဤသားများကိုကယ်တင်ခြင်းထက်အရေးမပါတဲ့ကဲ့သို့အထင်အမြင်သေးခြင်းခံရသောသူများကိုကယ်တင်ခြင်းအားသူမပြတ်မကွက်လုပ်လေသည်ဤအရာအလုံးသည်သူဤတန်ရှင်းခြင်းဖြစ်သည်မဟုတ်လောဤအရာအလုံးသည်သူဤဖြောင့်မတ်ခြင်းဖြစ်သည်မဟုတ်လော
လူသားမျိုးနွယ်အလုံးဤရှင်သန်ခြင်းအတွက်သူသည်ညင်ညူးသောတိုင်းပြည်တစ်ပြည်တွင်မွေးဖွားကာအဆက်ရခြင်းအလုံးကိုခံစားရန်တာ၍လိုလာခဲ့သည်ဖျားသခင်သည်အလွန်စစ်မှန်၏သူသည်မမှန်သောအမှုကိုမပြုပေအမှု၏အစဉ်တိုင်းသည်အင်မတန်လက်တွေ့ကြသည့်နည်းလမ်းဖြင့်လှုပ်ဆောင်ထားသည်မဟုတ်လောလူအလုံးကသူ့ကိုမကောင်းပြောကြပြီသူသည်အပြစ်သားများနှင့်စပွဲရီအတူထိုင်သည်ဟုဆိုကြတော်လေလူအလုံးကသူ့ကိုတယောချပြီသူသည်ညဉ့်ညူးမှုဤသားများနှင့်အတူအသက်ရှင်သည်လူတို့ရဲတွင်အနှိမ့်ကြဆုံးဖြစ်တော်သူများနှင့်အတူအသက်ရှင်သည်ဟုဆိုကြတော်လေသူသည်ကိုကြိုးမငဲ့ပေမိမိကိုယ်ကိုပေးအပ်နေဆဲဖြစ်ပြီးထိုကဲ့သို့လူသားမျိုးနွယ်ချားတွင်ငင်းပယ်ခံရဆဲဖြစ်သည်သူခံရရသောဒုက္ခဆင်းရဲသည်သင်တို့ဤဒုက္ခဆင်းရဲထက်ပို၍ကြီးမားသည်မဟုတ်တလောသူပြုသောအမှုသည်တင်ပေးခဲ့သောအဖို့အခါထက်ပိုများသည်မဟုတ်တလော